ရိသတ်များအားလုံးပဲမင်္ဂလာပါရှင် MTV4 ရုပ်သံလိုင်းကနေပရိသတ်တွေအတွက်စိတ်ဝင်စားဖွယ်ရာအကျိုးပြုခမ်းနားတွေကိုတင်ဆက်ပေးလျက်ရှိပါတယ်ဒီနေ့မှာတော့ IBC မှာကျင်းပပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းဒေသကြီးမိခင်နယ်ကလေးစောက်ရှောက်မှုကြီးကြပ်ရေးအဖွဲ့ကကျင်းပပြုလုပ်တဲ့68နှစ်မြောက်လွတ်လပ်ရေးနေ့အကျိုးတားခေါမိခင်နယ်ကလေးပြိုင်ပွဲဆွတ်ချီးမြမွေအခမ်းအနားနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါတယ်ရှင်အခမ်းအနားကိုတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးမြင့်စွေနဲ့အစိုးရအဖွဲ့ဝင်ဝန်ကြီးများတိုင်းဒေသကြီးမိခင်နယ်ကလေးစောက်ရှောက်မှုကြီးကြပ်ရေးအဖွဲ့နာယကကြီးနဲ့အဖွဲ့ဝင်များအစိုးရအဖွဲ့ဝင်ဝန်ကြီးများရဲ့ဇနီးများတိုင်းဒေသကြီးမိခင်နယ်ကလေးစောက်ရှောက်မှုကြီးကြပ်ရေးအဖွဲ့ဥက္ကဋ္ဌနဲ့အဖွဲ့ဝင်များခရိုင်နယ်မြို့နယ်ထွေထွေအုပ်ချုပ်ရေးမှူးများနဲ့အဖွဲ့ဝင်များခရိုင်မိခင်နယ်ကလေးစောက်ရှောက်မှုကြီးကြပ်ရေးအဖွဲ့ဥက္ကဋ္ဌများနဲ့အဖွဲ့ဝင်များမြို့နယ်မိခင်နယ်ကလေးစောက်ရှောက်ရေးအသင်းဥက္ကဋ္ဌများနဲ့အတူပြိုင်ပွဲဝင်တားငယ်သမီးငယ်များနဲ့စံပြမိခင်များစုံလင်စွာတက်ရောက်ခဲ့ကြပါတယ်ဒီအခမ်းအနားနဲ့ပတ်သက်ပြီးတာဝန်ရှိသူတူကလည်းအခုလိုပဲပြောပြပေးသွားခဲ့ပါတယ်ရှင်အနီမင်္ဂလာပါရှင်မင်္ဂလာပါသမီးရယ်ဟုတ်ကဲ့ပါရှင်ဒီနေ့ပထမဆုံးအနေနဲ့ပေါ့နော်ဒီနေ့အခမ်းအနားကျင်းပရတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးတော့သိချင်ပါတယ်ရှင်အတီးတော့ရန်ကုန်တိုင်းမိခင်လေးကလေးစောက်ရှောက်မှုကြီးကြပ်ရေးအဖွဲ့သည်ရန်ကုန်တိုင်းထဲမှာရှိသောမိခင်လေးကလေးများရဲ့ကျန်းမာရေးပညာရေးနှင့်လူမှုအစဉ်တန်းမြင့်မားစေရန်အတွက်အထောက်အကူပြုစေရန်ဖွဲ့စည်းထားသောအတီးတို့ဖွဲ့လူမှုဖွဲ့စည်းတစ်ခုဖြစ်ပါတယ်အဲ့ဒါကြောင့်အတီးတို့တိုင်းထဲမှာရှိသောမိခင်လေးကလေးများရဲ့ကျန်းမာရေးအစဉ်တန်းမြင့်မားစေရန်အတွက်ဤကဲ့သို့အဲ့ခန်းနာလေးတွေကိုကျင်းပခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒါဆိုရင်ဒီနေ့ကျမပြုလုပ်တဲ့အခမ်းအနားမှာဆိုရင်ရောဒါတာခေါမိခင်စုအပြင်တခြားဘလိုမျိုးစုအမျိုးအစားတွေကိုရွေးချယ်ပြီးတော့ပေးအပ်ပေးသွားမလဲဆိုတာကိုလည်းသိချင်ပါတယ်ရှင်ဟုတ်ကဲ့အတီးတို့ကတာခေါမိခင်စုတစုပေးတယ်နောက်ပြီးတော့ကလေးမွေးစားနေ6လထိကလေးတွေကို the group ခွဲထားပါတော့အဲ့ group ထဲမှာလည်းကလေးတွေကိုကျမတို့ကပထမဒုတိယတတိယစတုထဆိုပဲစုတွေပေးပါမယ်နောက်ပြီးတော့6လနေတစ်နှစ်ထိတက်ပေးပါမယ်နောက်ခါကျတော့တစ်နှစ်ကနေပြီးတော့3နှစ်ထိကလေးတွေကိုအဲ့လိုခွဲခြားပြီးတော့စုတွေရှင်းပြပေးပါတယ်ရှင်အဲ့ကျမတို့ကအမွှာစုလည်းပေးပါတယ်ရှင်ကလေးတွေအမွှာမိုးဟုတ်ကဲ့ပါအနီးဒါဆိုလို့ရှိရင်ဒီလိုမျိုးခမ်းနားမျိုးอ่ะဟောဒါနှစ်စဉ်နှစ်တိုင်းကျင်းပလေးရှိလာပြီးတော့နောက်ကျင်းပသွားမှာလားဆိုတာလည်းသိကြပါတယ်ရှင်ဟုတ်ကဲ့ရှင်ကျမတို့ကနှစ်စဉ်ကြောင်းတော့နှစ်စဉ်တိုင်းကျင်းပပါတယ်ရှင်ဒီခမ်းနားနောက်လည်းဆက်လက်ပြီးကျင်းပသွားမှာပါရှင်ဟုတ်ကဲ့ပါအနီးခုလိုမားလာတဲ့ဂျာရီကနေအချိန်မေးဖြစ်ကြပြီးတော့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်အဒီကလည်းကျေးဇူးတင်ပါတယ်ရှင်အခမ်းနားစမှာတော့အခမ်းနားမူကအခမ်းနားစတင်ဖွင့်လက်ကြောင်းကြီးညာခဲ့ပါတယ်ဆလပီအခမ်းအနားစီစဉ်ရရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝန်ကြီးချုပ်ဦးမြင့်စွေကအဖွဲ့မှစကားပြောကြားပေးခဲ့ပါတယ်။အိနာမှာတော့ဒီနေ့ခမ်းနားရဲ့စုရွေးချယ်ခြင်းနဲ့ပတ်သက်ပြီးတွေ့ဆုံမိမြန်ပြခဲ့ပါတယ်ရှင်။အမမင်္ဂလာပါရှင်။မင်္ဂလာပါရှင်။ဟုတ်ကဲ့ပါမဒီနေ့ကျမပြုလုပ်တဲ့ဒါအခမ်းအနားမှာဆိုရင်တားကောင်းမိခင်စုကိုလည်းရွေးချယ်ပေးရမယ်လို့သိရပါဗျ။အဲ့တော့ဒီစုကိုဘယ်လိုမျိုးသတ်မှတ်ချက်တွေနဲ့ရွေးချယ်ပေးသွားမလဲဆိုတာကိုသိချင်ပါတယ်ရှင်။ဒီတားကောင်းမိခင်နေနဲ့ပတ်သက်ပြီးတော့အစုရွေးချယ်ဖို့အတွက်ပေါ့နော်။စံပြမိခင်တယောက်ဖြစ်ဖို့သတ်မှတ်ချက်တွေထဲမှာဘာတွေပါလဲဆိုတော့မိခင်တယောက်အနေနဲ့ပေါ့နော်။သူ့ရဲ့ကိုဝင်ဆောင်စဉ်ကိုဝင်မဆောင်ခင်အချိန်ရောကိုဝင်ဆောင်စဉ်မိခင်လောင်ဘဝမှာရောဒီမိကလေးမွေးဖွားတဲ့အချိန်မွေးဖွားပြီးတဲ့အချိန်တွေမှာပေါ့မိမိကိုယ်ကိုပြုစုစောင့်ရှောက်နိုင်မှုကျန်းမာရေးဝန်ထမ်းစီမှာပြုစုစောင့်ရှောက်မှုခံယူခဲ့တာတွေဒီလိုလိုက်နာရမယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့လိုက်နာရမယ်အချက်တွေကိုလိုက်နာနိုင်မှုအချက်ကလေးတွေလည်းပါပါတယ်ပြီးတဲ့အခါမှာကြတော့သူမွေးဖွားပြီးတဲ့အခါမှာရောမိမိရဲ့ကလေးငယ်ကိုပေါ့နော်မိမိရဲ့သားသမီးကိုဒီအာဟာရဆိုင်ရာပြည့်ဝမျှတအောင်ကျန်းမာရေးဆိုင်ရာပြည့်စုံလုံလောက်အောင်ပေါ့နော်ဘလို့အချက်တွေကိုအခြေခံပြီးတော့ပြုစုစောင့်ရှောက်ရတယ်ဆိုတော့အချက်တွေမူတည်ပြီးတော့မမတို့ရွေးချယ်ခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါမဒါဆိုရင်မြန်မာနိုင်ငံလုံးမှာရှိတဲ့မိခင်တွေအတွက်ဒါတားကောင်းမိခင်တယောက်အောင်မြင်စွာနဲ့ဒါကိုယ့်ရဲ့သားသမီးရတနာလေးကိုမွေးဖွားပြီးတော့ကြည်ပင်အောင်စောင့်ရှောက်နိုင်ဖို့အတွက်အမအနေနဲ့စကားလက်ဆောင်လေးပြောပြပေးပါဦးရှင့်ဟုတ်ကဲ့ပါပထမဆုံးပြောချင်တာကတော့မိခင်တယောက်ကကိုဝင်ရှိပြီလို့သိတာနဲ့ကိုကျမ်းမာရေးဝန်ထမ်းစီမှာကိုဝင်ဆောင်စောင့်ရှောက်မှုခံယူစေချင်ပါတယ်ပြီးတော့မွေးဖွားတဲ့အခါမှာလည်းကျွမ်းကျင်သူနဲ့စနစ်တကျဆေးရုံဆေးခန်းတွေမှာမွေးဖွားစေလိုပါတယ်အဲ့တော့မွေးဖွားပြီးတဲ့အခါမှာကလေးငယ်ကိုပြုစုစောင့်ရှောက်တဲ့အခါမှာလည်းကျမတို့ကျမ်းမာရေးဝန်ထမ်းတွေကတင်ပြထားတဲ့နော်ဤပညာတွေဤစနစ်တွေကိုလိုက်နာပြီးတော့ပြုစုစောင့်ရှောက်ပြီးတော့မိမိရဲ့ကလေးငယ်ကိုကာကွယ်ဆေးထိုးမဲ့အချိန်မှာပုံမှန်ထိုးမယ်အစားအသောက်အစားမိခင်တို့ကိုစနစ်တကျတိုက်ကျွေးမယ်အစားအသောက်နဲ့ပတ်သက်ပြီးတော့မိခင်တို့ကိုစနစ်တကျ
ပါတယ်ဆိုတော့ဒီကလေးတွေကိုအခုလိုမျိုးအချက်လိုက်ပြီးတိုက်ကြွေးပြီးလို့ဖြစ်ဆက်စာစပြီးတော့ကျွေးရတဲ့အချိန်မှာအစားအသောက်တွေကိုစနစ်တကျကျွေးစေချင်ပါတယ်စိုင်းရံကျမ်းမာရေးဝန်ထမ်းတွေကလည်းနှီးစက်ရံနှီးစက်ရံအမြဲတမ်းပညာပေးနေပါတယ်အဲ့တော့ဒီလိုမျိုးကိုယ့်ရဲ့သားသမီးတွေကိုဒီအဟာရပြေးဝသွားပါတော့တက်တာဆိုကျွေးမွေးတော့မှဒီကလေးတွေရဲ့ကျမ်းမာရေးအခြေအနေကောင်းမွန်လာပြီးတော့မမတ
များကြီးတင်ပါရှင်။မတို့ကျမရေဌာနဘက်ကလည်းအများကြီးကျေးဇူးတင်ပါတယ်။အေးနာမှာတော့ဆုချင်းမြင့်ချင်းအစီအစဉ်စတင်ခဲ့ပါတယ်။ဆုတွေကိုချီးမြှင့်တဲ့နေရာမှာတော့ခလေးပြိုင်ပွဲ၊အမွားပြိုင်ပွဲနဲ့တားကောင်းမိခင်ပြိုင်ပွဲဆိုပြီးတော့အပိုင်သုံးပိုင်းခွဲခြားကရွေးချယ်ပေးအပ်ခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်ဆုရရှိသူမိခင်များရဲ့ဝမ်းသာပီတိစကားသံတွေကိုလည်းအခုလိုပဲကြားသိခွင့်ရခဲ့ပါတယ်ရှင်။အမမင်္ဂလာပါရှင်။ဟုတ်ကဲ့ပါမင်္ဂလာပါ။ဟုတ်ကဲ့အမအကုန်ယူပါရဲဒီကနေ့ရဲ့တားကောင်းမိခင်စုကိုရရှိသွားတဲ့အတွက်အဲ့တော့အမအနေနဲ့ဒီလိုမျိုးစုကိုရရှိခဲ့ရတယ်ဆိုတာလည်းကိုယ့်ရဲ့ရင်သွေးယတနာတွေကိုစောက်ရှောက်တဲ့အခါမှာတကယ်ကိုကောင်းမွန်မှန်ကန်တဲ့နီလန်းနေကြလို့ထင်ပါတယ်ရှင်။ဒီတော့အမအနေနဲ့ရင်သွေးစောက်ရှောက်တဲ့နီလန်းလေးတွေကိုဒါပရိသတ်တွေအားလုံးလည်းသိအောင်မျှဝေပေးပါအောင်ရှင်။ဟုတ်ကဲ့ပါကျွန်မတော့ကလေးတွေကိုပေါ့နော်အော်မွေးတဲ့အချိန်ကနေပြီးတော့6လအထိကိုမိခင်တို့တမျိုးတည်းပဲတိုက်ပါတယ်6လနောက်ပိုင်းအောင်လဲဖြည့်ဆွက်စာပေါ့နော်ဖြည့်ဆွက်စာကိုစပြီးတော့ကျွေးတယ်အဲပျော့ပြောင်းတဲ့အားလေးကျွေးပြီးတော့အာကျမ်းမာရေးနဲ့ပတ်သက်ပြီးတော့သူတို့ကိုတိထားတဲ့ဟာအတိုင်းပေါ့နော်အဲတေးချာချာလေးတန့်ရှင်းမှုပိုင်းရောအကုန်လုံးဟာရလည်းပြေဝအောင်စီမံချက်ပြုတ်ပြီးတော့သူတို့ကိုတေးချာချာလေးဟိုစောင့်ရှောက်ပေးပါတယ်ဟိုတားကောင်းသမီးကောင်းတွေကိုပြုစုပျိုးထောင်ဖို့ဆိုတာကတော့မိခင်တွေရဲ့လက်ထက်မှာပဲရှိရလို့ကျွန်မကတော့ယူဆရပေါ့နော်ဒါကြောင့်မလို့မိခင်တွေအရေးချင်းပြေဝမှာဒါလင်ဟိုတိုင်းပြည်အတွက်ကျမ်းမာတန်ဆွမ်းတဲ့တားကောင်းရတနာရင်သွေးရတနာလေးတွေကိုပြုစုနိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့မအေတွေကလည်းအမြဲတမ်းအသိဉာဏ်ဘူးတူတာနဲ့ပြေဝပြီးတော့ထထမြက်မြက်နဲ့ပေါ့နော်ရှိနေဖို့လိုအပ်ပါတယ်အမမင်္ဂလာပါရှင်ဟုတ်ကဲ့ကျေးဇူးပါပဲဟုတ်ကဲ့ပါအမဒါလီနဲ့လေးမွားမူအောင်မွေးထားတာဆိုတော့ဒါတသားလေးတော့မမီလေတော့ဘယ်နှလားရှိပြီလဲ9လ20ရက်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်သူတို့မွေးတဲ့ခါမှာပေါ့အမအနေနဲ့အခက်အခဲတချို့ရောရှိခဲ့လားရှိခဲ့ပါဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒီနေ့ဒါသားကောင်းမိခင်ပြိုင်ပွဲကြီးမှာအမအနေနဲ့ဒါခရီးကလေးလေးလေးမွားဖို့အောင်မြင်မွေးနိုင်ခဲ့တဲ့အတွက်နောက်ထပ်မိခင်တွေအတွက်လည်းစကားသက်ဆောင်လေးပြောပြပေးပါဦးရှင်ဟုတ်ကဲ့သမီးတို့နောက်ထပ်သားကောင်းမိခင်များပေါ်ပေါက်ပါစေလို့သမီးဆုတောင်းပါတယ်ဟုတ်ကဲ့ပရိသတ်များရှင်အနာဂတ်ရဲ့သားကောင်းရတနာလေးတွေကိုကောင်းမွန်စွာပြုစုပျိုးထောင်ပေးခြင်းဟာအနာဂတ်ရဲ့တောက်ပတဲ့အရောင်ကြီးဖြစ်တာကြောင့်သူတို့လေးတွေကိုပြုစုပျိုးထောင်ပေးခဲ့တဲ့မိခင်တွေရဲ့ကြီးမားတဲ့မေတ္တာနဲ့နှီးစနစ်မှန်မှန်ပြုစုပျိုးထောင်မှုတွေဟာလည်းတကယ့်ကိုပဲအရေးကြီးလာပါတယ်။ဒါကြောင့်ဒီနေ့မှာတော့69နှစ်မြောက်လွတ်လပ်ရေးနေ့ကိုဂုဏ်ပြုကြဆိုရင်ရန်ကုန်တိုင်းဒေသကြီးမိခင်နဲ့ကလေးစောက်ရှောက်မှုကြီးကြရေးအဖွဲ့ကကျင်းပပြုလုပ်တဲ့တားကောင်းမိခင်နဲ့ကလေးပြိုင်ပွဲကိုဂုဏ်ယူစွာနဲ့ရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ရှင်။